ုံးလေးနဲ့တစ်ချင်းရလမ်းဆက်လျှောက်မယ်ဆိုရင်တစ်ချင်းဖြစ်ပါတယ်အဲ့တစ်ချင်းကအရန်ကောင်းနေအဲ့တော့ရင်းလည်းအရန်ကြိုက်တဲ့တစ်ချင်းမှာအဲ့တစ်ချင်းကို big bag ပုံစံနဲ့ big bag style နဲ့နားထောင် give it up for big bag Congratulations, everybody.